ကမ္ဘာအဝဆုံးလို့ယူဆရတဲ့1102ပေါင်၄ချိန်ရှိတဲ့အေဂျင့်အမျိုးသမီးဟာသူမရဲ့အလေးချိန်ကိုလျှော့ချဖို့အိန္ဒိယမှာခွဲစိတ်ကူတာမှုခံယူနေတယ်လို့မလာကိုရဲ့နေ့ကသိရပါဗျ။အသက်36နှစ်အရွယ်အီမန်အာမတ် at air at ဟာခွဲစိတ်ကူတာမှုလုပ်ဆောင်ပြီးနောက်သူမရဲ့အလေးချိန်ဟာ100ကီလိုဂရမ်ကျသွားပြီလို့မွန်ပိုင်းဆိုင်ပြီးစေယုံမှာပြောခွင့်ရသူတူကပြောပါဗျ။သူမမကြမီအီဂျစ်ကိုပြန်နိုင်ဖို့လုံလောက်အတွက်ကျန်းမာရေးရရှိဖို့ကျွန်တော်တို့စူးစမ်းနေတယ်လို့စေယုံကပြောကြားခဲ့တာကို BBC သတင်းမှာဖော်ပြထားပါဗျ။ဒီသတင်းကိုခိုင်ဆန္နာကျော်ကဘာသာပြန်ဆိုထားတာဖြစ်ပြီးတင်ဆက်သူကျွန်မသည်ဆိုအောင်ပါ။